ထိုင်းနိုင်ငံကန်ချနာဘူရီစေယုံတခုမှာ၄နှစ်အရွယ်မြေမာမင်းကလေးငယ်ကိုပြန်ပေးဆွဲသွားတဲ့တရားခံကိုဖမ်းဆီးမိလိုက်ပါတယ်ခွန်ပတ်တာတရင်ပြို့ထားတယ်နားထိုင်းနိုင်ငံကန်ချနာဘူရီကစေယုံတခုမှာမြမာကလေးငယ်တအူပျောက်ဆုံးတဲ့ကိစ္စနဲ့ပတ်သက်ပြီးကလေးခိုးသွားတဲ့သူဟာအသက်၂၄နှစ်အရွယ်ထိုင်းသားမကြာတူအူဖြစ်တဲ့အကြောင်းမေလာ၂၃ရက်နေ့ကဘန်ကောက်ပို့စ်တိုင်မှာဖော်ပြထားပါတယ်သူကိုယ်တိုင်တက်ခံနေကပေးတဲ့သတင်းအချက်အလက်နဲ့ရှင်းရကြာရှာဖွေခဲ့ပြီး မေလာ၂၀ရာနှစ်ကတမွန်ခရယာနေအိမ်မှာဖမ်းမိခဲ့တယ်လို့ကချင်နာบุรีရဲတပ်ဖွဲ့အကြေကပြောပါရတယ်။ဖိကတဲ့မေလာ၁၄ရာနှစ်ညာကကလေးကိုဆေးရုံကနေခိုးပြီးအနည်းအနှက်ကတောအုပ်ထဲကိုခေါ်သွားခဲ့တယ်လို့ဝန်ခံခဲ့ပါရတယ်။အဲ့ဒီနောက်မှာတော့ကလေးကိုလိန်ပိုင်းဆိုင်ရာမတော်မတရားလှုပ်ဆောင်မှုစုံစမ်းခဲ့ပေမဲ့ကလေးကရမ်းငယ်လို့မအောင်မြင်ဖြစ်ခဲ့ရတယ်လို့ပြောပါရတယ်။အဲ့ဒီနောက်မှာကလေးကိုထားခဲ့ပြီးဆက်ဘင်းနဲ့အိမ်ကိုပြန်ခခဲ့တယ်လို့ဆိုပါရတယ်။အဲ့ဒီမတိုင်ခင်ဖိကတဲ့မေလာ၁၄ရာနှစ်ညာက ကန့ <To> ်ချနာပူရ so ီခ so ရိ so ုင်ထောင်းဖတ်ဖူးမြို့နယ်မှာနေထိုင်တဲ့မြန်မာအလို့သမားမှတ်ထွေထွေဟာဆေးယုံတက်နေတဲ့ဆွေမျိုးတူအုပ်ကိုလာဆောက်ရင်းလုံနာဆောက်တက်ကိုဆောင်မှအိတ်တဲ့သမီးပြောက်ဆုံးသွားတဲ့အတွက်ရဲစခန်းမှာတိုင်ချက်ဖွင့်ထားတာဖြစ်ပါတယ်။မေလ၆ရက်နေ့မနက်ပိုင်းကခနာကိုမှဒန်ယာတဲနဲ့ကလေးကိုကန့်ချနာပူရီနဲ့မကမ်တိတ်ဂျေရွာအကြတော်ဆာတင်းကြီးရွာမှာတွေ့ရှိခဲ့တဲ့နေနိုင်ခဲ့တာဖြစ်ပါတယ်။ဆေးယုံမှာလုံချုံကြီးအတွက်ထောက်လန်းဆောက်ကြည့်တဲ့ကင်မရာမှာတော့ကလေးကိုလူရွယ်တဦးကခေါ်သွားတာကိုတွေ့ရှိခဲ့ပါတယ်။